나타! 딱 하나 나타나 야 바비. 나타 심마 맘미 마모. 나타 마가 러우. 메야 쳇타 라우 피니 비. 너? 메 뼈에 내가 강주 강나 두고 마 뼈마 모고. 쉐이 머네 나. 녀나가 냐옹나나. 바비. 싸 뼈라 네 라비. 빠마 떼장 네. 아 빠마 떼장 저리 라지야 비미라. 야 부가 뽀이 펴 비베. 녀 동자 타 못데. 세 숑강 아 짠파. 어. 난다데 숑더마 비인고 아몽자가리 뼈러마 모 허리야 웬 깨러마 하 토시 요 도미도포 도미도포 과예메로 우콩 옹쿠 아 말해요 홍대요 과예메로리가 아빠 영웅 어 떼요로 떼요네 떼요 놓쳤다리 어 떼요로 라 놓쳤네 얘네 라비 떼요로 놓쳤네 어 떼 나 찌라자인 떼요 나이간 도와로마 아라 저 떼요 자가리리 탐인사지도 도미도포 탐인사지도 아라리 맞다라 어 이 헛다베 너 아쿠아 래 또 네야 세 쇼니 비서 떼요 고 삐야로 เจ้ามาบุงาเกษาเลยสิลูกเนาะอ๋อกูตั้วกันมะลูกอ๋ออปูตั้วกันมะลูกตั้วตองมาหุมาบาเรตั้วตองมาไม่ดีหละงาเลยไปดาดาอายุเวเนาะชาไม่ชินะตอมีดอฟอตอมีดอฟอซันนี่โยชูบิบีล่ะอะล่ะไม่ดีอ๋อขอตอมีดอฟอตอมีดอฟอเยชูบิบีล่ะเอออ่าพอมีดอบีเตียวสกาเนี่ยมาพอมีดอบีสิเนี่ยบ่โชบีบาบีอะเราเนี่ยปัญญาสิ เวจีขึ้นนี่ล่ะปัญญาชิมาขึ้นนี่ล่ะอะล่ะจังหมดเมญีหน้ามานี่ล่ะปัญญาชิตุ้ถมัยนี่มาอไนหยออัฐเซนน่ะอ๋อดอมีดอพ่อเยชูบิบีล่ะอ่าพอมีดอพ่อยอ่าโชบิบาบีอ๋อตลอดตัดนี่ล่ะเว้ยอ่าตะยุหลุตะยุมางาเนจ้วนน่ะตะยุมางาเนสิงคโปร์มาเล่นน่ะไทยมาต้งน่ะพ้านกันล่ะอ่าพ้านกันน่ะหมดเยตามุชอกกอก ก็ก็บ่บ่เปียวชีฟอร์ชีฟอร์งาจ้ะတော့เมยชีฟอร์ชีฟอร์จ้วนเนี่ยเมญีเนี่ยเมญีเนี่ยဝင်มาอกုံจ้วนเนี่ยอ้าบาตางาမျိုးတော့ตัดတယ်เสียอีบาဟုတ်လားအနေတော့၄၅မျိုးတော့ตัดတယ်ชีฟอร์ขอเจชีฟอร์อ๋อชีฟอร์อะชีฟอร์ဆိုတာဒါจม่าယောက်จ้าอ๋าจม่าယောက်จ้าတော့บาจม่าယောက်จ้าတော့မလိမ့်နဲ့เมญีมาชีฟอร์ဆိုတာเสียဟူဖုံးကလေကြည်လာတာชีฟอร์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 ပါเจ ပါကြီးပါကြီးအဲ့တကယ်တကယ်တည်တာလေဒါတော့ဘုရားလို့ရှိရင်ရှင်းဖို့ပြန်ခေါ်ပါအဲတရုတ်တီးကိုခေါ်ရမှာအဲ့တော့မင်းကြီးအဲ့သွားမယ်ဆိုတော့ကျွန်တော်မျိုးတင်ပေးမယ်မင်းကြီးကိုအဲ့တော့ဟိုရှင်းဖို့စော်ခေါ်စော်ခေါ်စော်ပါရုံစော်ခေါ်စော်ခေါ်စော်ခေါ်ဆိုတာတပည့်တပည့်စော်ခေါ်စော်ခေါ်ဆိုတာတပည့်တပည့် เอ้ยหอดตาเว้ยเมนี่ดาอะล่ะเอ้ยตะยุตะกาตัดเลยสุเมนี่ดาอ่าชีพอตะถุยดิถั่วชีพอมุสีลาลีโกมุกไกลาโหราจะมาเบียวอ่ะอ๋อชีพอสุดาเสียตะยุปีโตตั้วออกมาล่ะอ๋อมุสีลาสุดาอ่ามุสีลาลีโกมุกไกลาสุดาอะคูตั้วมะล่ะนอกตั้วมะล่ะเมยหาเลยอดิเมดิอะอายุเนาะหอดเลยชีพอ มุสีลาลีโกมุกไกลาตะยุบีกูตั้วออกมาล่ะนำมาตั้วออกมาล่ะนำมาตั้วออกมาล่ะโมไลซุไลเฮ้มุเมซุเมอ่าลีเนมุไลซุไลมาล่ะตาเปล่าล่ะตะยุบจะได้มามุไลซุไลสิลูล่ะอ่ากาเนตั้วมะล่ะลีเนตั้วมะล่ะไม่ได้อ๋อตะยุบก็มีกาเนตั้วมะล่ะลีเนตั้วมาบ่อ๋อลีเนตั้วปิ๊ดอ่าลีเนตั้วมาจ้ะรอบลูเปล่าอ่าลีเนตั้วมาจ้ะรอพอช่อพอช่ออ๋อลีเนตั้วมา พอช่ออ๋ออ่ะลีเนี่ยตั้วมาเออหมอผู้เมนอย่าพ้อนี่ล่ะช้อတော့มาล่ะอะนิดเลยพ้อเนี่ยช้อတော့มาล่ะงาเปียวบิไว้เมมะปาเว้นะงาเว้มะไม่ตั้วอูงาจนเราเมื่อละเมนน่ะไม่ไล่ป่าวอะมะเลลาบิเต็บพอเต็บผัดเราล่ะหญิ่นี่เต็บได้โกบังโกตั้วเมนโหตะล้อเราพ้อช้อเลยเปียวเลยสรเอาตะล้อเอโหตะเนี่ยมาเมนง้วนเปียวอ่ะเลลีพ้อพี่แล้วเปียวจินน่ะอีเปียวว่ามาจ่าတော့ช้อတော့มาหมดพ้อช้อพ้อช้อเลยเปียวด่าอ๋อตะยุต
နိုင်တော့ဘူးအေးနင်အစိုးရကြီးကမနိုင်နဲ့မှသိရတာနဲ့အဲ့ဒါဆက်ပြီးတော့နင်
ဒုက္ခရောက်ခံပြီးလက်နေနေဟိုမှာ shift for တွေရှိတယ်လို့အေး shift for တွေအေးနင်တို့အဲ့ဒီ shift for တွေတရုတ်ကိုပဲအားကိုနော်တရုတ်ကိုပဲအားကိုလို့မြန်မာနိုင်ငံအခုဒီဇင်ဘာကဒုက္ခရောက်တဲ့ရောက်နေတာအော်ငါမှငါဘဝတရုတ်ကူပါတရုတ်ဝိုင်းမှာလုံမရတော့မယ်လေဗလက်တွေကိုမနိုင်တော့ဘူးအေးနင်ဘဝတရုတ်ကူပါတရုတ်ဝိုင်းမှာဖြစ်နေပြီအခုကလည်းဟာနင်တို့ဟာဟိုဟိုမြန်မာနိုင်ငံထွက်တဲ့တွင်းထွက်ရေသနာတွေလည်းအကုန်လုံး2 4ကြောက်စိမ့်နေကြောက်စိမ့်နေတရုတ်ပြည်ကိုငါပို့တယ်လေတရုတ်ပြည်ကဖားကန့်တို့ဆိုင်တောင်တို့ပါဟိုကချင်ပြည်နယ်မှာလုခွင့်နေအားကြီးပေးတာလေအေးတရုတ်တရုတ်နေရာလေငါတို့ကိုပြန်ပေးတယ်လေအေးဗားတွေပြန်ပေးတော့တွားကြထိုးတန်နေလေအေးအဲ့ဒါပဲလေအဲ့ဒါကြောင့်မြန်မာနိုင်ငံမှာဘယ်လောက်ထုတ်ခိုင်းရအောင်နေလဲဟမ်ကြောက်စိမ့်နေ2 4 you ပြန်ပို့တော့ဗားတွေပို့တယ်တွားကြထိုးတန်နေပို့တယ်ပြီးရင်နင်တို့မှာဟိုဒိုးနိုင်ငံဟိုမှာဓာအားပေးစနစ်ဆိုဘယ်လောက်အားလေအများကြီးအများကြီးလေပိုရှန်နေလို့ငါတရုတ်ကိုပို့ပေးတာလေအေးတရုတ်ပြည်ကိုပို့ထားတယ်ကောင်းတာကလေအေးတရုတ်ပြည်ကိုရောင်းထားတယ်တို့အဲ့တရုတ်ပြည်ကတို့တွေကဘာတွေပြန်ရလဲဆိုတော့တို့ရှိမှကြတော့မီးမမန်ဘာမမန်အခုမီးပြက်ဘာပြက်သမင်းချက်ဘာညာအကုန်တော့ကောက်ရောက်လုပ်ငန်းတွေလည်းမလဲပတ်နိုင်နင်တို့ရှိတရုတ်ပြည်ကပြန်သွင်းတဲ့ဟာကြတော့မီးဆက်တွေဟာဖျောင်းနိုင်လေမြန်မာပြည်မှာမီးမမန်လို့လေမီးမမန်လို့ပြန်တရုတ်ကနေပြီးတော့မီးဆက်တို့အင်ဗာတာတို့ပြန်ပို့ပြီးတာလေဩအေးပြန်ပို့တဲ့ဟာတွေရောကောင်းလို့လားဟမ်တရုတ်ဆက်ဆိုတော့တရက်ဆုပ်တဲ့ဟမ်တရက်တော့မခံဘူးပြင်ပြက်ပြက်ပြန်ဝဲဘာလဲတိတ်ဒီနေ့မစော်ကားနဲ့တစ်လုံးတရုတ်ပစ္စည်းသုံးလာပြီးတော့တရုတ်ကအကြမ်းခံတယ်နော်တရုတ်ပစ္စည်းကအကြမ်းခံတယ်ဘာအကြမ်းခံလားဟာလေနေမိမ့်မနာမည်တရုတ်မလေအေးအေးဟုတ်တယ်အဲ့ဒါလဲအေးနေမိမ့်မနာမည်လဲတရုတ်မနောက်ပိုင်းတို့မျိုးတွေဟိုတရုတ်မယားတွေဖြစ်တော့မှာနင်တို့လောက်ရတရားဟမ်ဩဝင်ကြီးရဲ့မြန်မာပြည်မှာဒါအလျက်စက်တွေအများကြီးပိုရှန်နေလို့ဒါရွှေမျိုးပေါက်ဖော်တွေလေကိုရီးယားအချင်းချင်းတွေလေနင်လေရွှေမျိုးပေါက်ဖော်တွေဟာမြန်မာတို့နိုင်ငံမှာမယားသေးတဲ့နေရာတောင်မီးမယားသေးဘူးဟမ်မပေးတဲ့နေရာကြီးမပေးဘူးပိုရှန်တဲ့ဟာတဲ့မြန်မာနိုင်ငံမှာပိုရှန်တဲ့ပြင်နင်တို့တရုတ်နိုင်ငံကိုပေးထားတဲ့အပြင်ဟမ်ဟိုကနေပြီးတော့ပြန်သွင်းတဲ့ဟာတွေကအစုပ်ပလုတ်တွေပြန်သွင်းဟိုကော်တွေချင်းတွေခွက်တွေပလုတ်တွေတစ်ခါနှစ်ခါတုံးလိုက်တာနဲ့ကြိုးထက်ဝဲဝဲအလုတ်ပင်မမလုတ်မရှိဆင်းရဲသားတွေပင်မမကြိုးသားရှာရလာတဲ့ပတ်စံအဲ့တရုတ်ဟာတွေနဲ့ပဲလဲပတ်နေတာဩမင်းကြီးရဲ့တရုတ်ပြည်မှာကုဋ္ဌဆာရဲ့အများကြီးတိုးတက်နေပြီလေတနာပါတယ်အဲ့ဒါကြောင့်တို့အစီအစဉ်ရောက်လေအာလေတနာပါတရုတ်ကောင်သွားတနာနေတယ်ဩကဲတို့ကသွင်းနေတရုတ်ဆိုင်ငယ်တွေကြတော့နင်တို့မစည်းဘူးလားအေးစည်းတယ်လေဟမ်တရုတ်ဆိုင်ငယ်အစုပ်တွေုံများနင်တို့အခုဆိုဈေးကြီးကြီးနဲ့ပေးစီပြီးတော့ဝယ်ကြတာအမမလေးမောင်းလို့ကောင်းတယ်ဆိုပြီးတော့လီပါကိုဆွဲပြီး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 ဝိုင်းအေးကိကိကိဂန်းရှောင်းတဲ့လူလာလာလမ်းရှောင်းနေတဲ့လူတွေ့လဲတီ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 ဝူးဝူးဝူးတော့ဖျက်မောင်းကရှေ့ရရောက်အုံးမသေးရောတရုတ်ဆိုင်ငယ်တွေကမကောင်းလားဟဲ့ကောင်းပါတော့တရုတ်ဆိုင်ငယ်တွေလီပါမမဘာမမနဲ့ဆက်အင်ဂျင်မကောင်းပါမကောင်းနဲ့စွန့်မောင်းကြတာဟမ်ဟိုကဟိုဘူးမသိဘာမသိတယ်ဝယ်ပြီးတော့တရုတ်ဆိုင်ကတူဟိုကဖြစ်တယ်ဟာတော့ဝယ်ဝယ်ဝယ်မောင်းမောင်းသေတယောက်ပြီးတယောက်သေဩတကြံလဲတဲ့ခါကျတော့အိဇောတန်အကျယ်ကြီးနဲ့နေရာလဲပျော်စရာကြီးအေးအဲ့မှာရောက်ကွက်ထဲပတ်မောင်း၄၅၆သိဘသူမှအိတ်မရဟမ်ဟိုလူကြီးသူမတွေလဲကောင်းကောင်းပရိစိတ်တရားထိုင်လို့မင်းရှောက်မောင်းဝောဝောပြင်းရှာမရှင်နဲ့ရှာမရှင်နဲ့ရှာမရှင်နဲ့ငါရှိဖို့တွေကိုမစော်ကားနဲ့စော်ကားတာမဟုတ်ဘူးကျောက်ကအမှန်တရားပြောနေပြီးမိဘွားမှာတိုက်ပြန်ပြီအတကောမောင်းလာတိုက်သေးနင်းလက်ထမှာအဲ့ဒါလဲနင်တို့နင်းဘယင်လုံနေတဲ့ကာလာတစ်လျှောက်လုံးမှာဟမ်ပြည်သူလူတို့ဒါတရုတ်ချီကမကောင်းတဲ့ဟာတွေအတွင်းတော့အဲ့ဒါပြည်သူကိုတတ်လာနေအတူတူပဲအော်ငါရဲ့ရှေ့ကနောင်တော့နောင်တော့နောင်ကြီးတွေလဲတရုတ်ပစ္စည်းတွေတရုတ်နဲ့ရွှေမျိုးပေါက်ဖော်တွေလိုတကယ်နေခဲ့တာတော်ပြီတိုင်းရဲ့ပြည်ရဲ့အကြောင်းပဲပြောနောင်တော့နောင်တော်တွေပါလာလုံနေတဲ့နေသားမောင်နင်ကတရုတ်ပြည်ဘာသွားလို့မလို့ဒီလောက်ပြည်သူလူတို့ရေကြီးဒုက္ခရောက်နေရတဲ့ကြားတယ်ဟမ်အော်ရှေ့ကကိုကြီးရွှေတို့ဟိုကိုကြီးစိန်တို့ကိုကြီးကိုကိုနေဝင်းလို့လေအဲ့လိုလေကိုကြီးစိန်လို့မလေး तू ကစိန်အောင်တက်နေသေးတယ်စိန်မတက်နဲ့တမလားဟောဦးသိန်းစိန်လေအေးဘာဘာကိုကြီးစိန်ငါနဲ့အဲ့ဒါညီကိုလိုနေတာကိုဟိုဘဘရွှေဦးသိန်းရွှေလို့ဘာလို့ဆိုတာဒါငါနောင်တော့နောင်တော့ကြီးတွေလေတရုတ်နဲ့အားလုံးစင်ပြေးခဲ့တာတော်ပြီအဲ့ဒီမှာအာဘာတရုတ်နိုင်ငံကိုဘာသွားလို့ဘာသွားလို့ရမှာလဲဆိုတော့ငါရှေ့မှာပြောခဲ့တယ်လို့ဒါရှီဖော်တွေလေငါလူရာတွေတော့အကူကြီးတောင်းမယ်လေဟောမာနောင်တော့နောင်တော်ကြီးတွေပါလာပြောနေသေးတယ်မမနင်တို့ခင်အဆက်ဆက်အာနာသိမ့်ခဲ့တာညာအာနာသိမ့်ခဲ့လို့ခင်အဆက်ဆက်ပြည်သူလူထုကမွဲနေတာခင်အဆက်ဆက်အာနာသိမ့်တဲ့တဲမှာအဲမှာမှာရုပ်မာဆုံးကနေမယ်ဒီချင်းတို့နင်လက်ထမှာရေကြီးဟိုတိုက်ပွဲတွေဖြစ်ဟမ်နိုင်ငံဆုတ်ပြတ်တဲ့အာနာယူရကအယူတဲမှာနင်ကအယုတ်မာဆုံးအယူဟိုရေကြီးလို့
ဟိုရေကြီးတာတာတို့ဟိုတိုင်းပြည်မှာစစ်ပွဲတွေဖြစ်နေတာတို့ဆိုမှာငါပြည်သူပြောအောင်ထားတယ်ငါစုကာရေးဒီပြိုင်ပွဲတွေလုပ်ပေးတယ်လေအေးလေအဲ့ဒါတွေငါပြောမလို့စုကာရေးဒီပြိုင်ပွဲလုပ်တော့သင်သိန်းတထောင်တွေပဲပေးတယ်ရန်ကုန်တိုင်းအောင်လေအေးဟုတ်တယ်ပေးတယ်လေမဟာဟိုဇတ်တော်ကြီးပြိုင်ခိုင်းတာလေမဟာဇနကဇတ်တော်ကြီးလေအေးမဟာဒီလောက်ရေကြီးတာမဟာဇနကဇတ်တော်ကြီးအောင်ပြန်ခိုင်းအေးမဟာဇနကလည်းရေကြီးနေတဲ့အချိန်မှာမဲဇွဲလုံးလာဝရိယနဲ့ကြော်ရက်ဘယ်လုံးလာဝရိယမလုံးနဲ့ဟိုကမဟာဇနကအဲ့ဒါဖျားလောက်ဖျားလောက်နော်အခုရန်ကုန်တိုင်းကဘာမဟုတ်တဲ့လူတွေကိုမဟာသိန်းတထောင်ပေးပြီးတော့နင်ကအမဒိုနေအောင်ဖြစ်နေသေးတယ်ကုညီတာလေးဟာကုကုညီချင်းအခုရေပေးတင့်ပြီးသူတွေပြန်လဲထူထောင်ကိစ္စဒီမှာလောက်ပါလားဟမ်အဲ့ဒါတွေကြမဟုတ်တဲ့နေရာတွေမှာကြတော့ရှောက်ပြီးတော့ပတ်စံတွေတုံဖြုံပြီးတော့ဟုတ်တဲ့နေရာကြတော့မလုံဘူးဟာလုံရင်တော့အမ်ပေတော့မယ်ငါရုပ်ရှင်ရုပ်ရှင်တွေလဲငါအခုဟိုယုံနေမှာတေချာတင်ဖို့အတွက်ငါခွင့်ပြုထားတယ်လေအခုဆိုလို့ရှိရင်ငါတပည့်ဥကောင်လေးဗာလဲငါတပည့်ဘောမဘောမလေးဟိုကောင်ကြိုက်ထားတဲ့ကားယုံလေးယုံလေးရိုက်ထားတဲ့ကားလေးယုံလေးအော်ဒီဂျင်နယ်ဖာသမသားဆိုတဲ့ကားအော်ဒီဂျင်နယ်အေးဟုတ်တယ်အေးဖာသမသားတွေပဲအကုန်လုံးအမှဟာအဲ့ဒီကောင်လေးရုပ်ရှင်တွေဗာလဲဆိုလဲကတေချာဟိုစီစီကားကားပြည့်အောင်ကဲဟိုရုပ်ရှင်လူတွေကမကြည့်ရတော့ဘူးဟိုဟိုရုပ်ရှင်ကဒီချိန်ကြည့်ရမယ့်အချိန်မဟုတ်ဘူးတိုင်းပြည်တခြားနေရာတွေမှာဟိုမြို့သိမ်းတိုက်ပွဲတွေဖြစ်နေတယ်စစ်ပွဲတွေဖြစ်နေတယ်လေးရင်းနေငါကျဲနေတယ်ဆိုတော့ပြည်သူတွေကမကြည့်ဘူးမကြည့်တဲ့အခါကျတော့ငါအဲ့ဒီယုံလေးရဲ့ရုပ်ရှင်ကားတွေကိုပြည်သူတွေကိုကြည့်ဖို့ဆိုပြီးတော့တာဂေတာလူမိုက်တွေကိုလက်မလက်ရောင်းခိုင်းထားတယ်အေးနင်တို့ကဒါပဲရမှာအဲ့ဒါလဲဟိုတချို့လူတွေကဘူးမသိဘာမသိနဲ့အဲ့မှာဝင်ကြည့်တိုးကျိတ်ပြီးတော့ဟာဟိုမှာလေရင်နဲ့ဘုံကျဲပြည်သူလူဒုက္ခရောက်နေတယ်အဲ့ဒါလဲမသိဘူးကိုငါ့အောင်မထင်ဘာမှမဖြစ်ဆိုတဲ့အတွေးတွေအဲ့ဒါကြောင့်မို့ဒုက္ခရောက်နေတာကျွေလွင့်သွားတာကျဲပွင့်နေပြန်ခဲ့မှာကျုံနေကြံခဲ့မှာအဲ့ဒါလည်းနားမလည်ဘူးဒါမရှိနဲ့တိုင်းပြည်ဘာအခြေအနေထူးလဲကျောက်ကမှန်တာပြောတယ်တိုင်းပြည်ဘာတွေထူးလဲဆိုတော့အဲမှန်ပါဖေ။ကျွန်တော်မျိုးတိုင်းပြည်ကြီးမှန်ပါဖေ။ပြတ်သွားပြန်ပြီ။ဇောတော့တော့ဟောက်နေပြီတော့ရောင်းတာအဲ့လိုမျိုးပဲငါစိတ်ကပြောင်းလဲမြန်နေဟာမြမာပီသားလေငါအပြောင်းလဲမြန်နေအော်သခိုင်းတိုင်းရွှေဘုံမြို့နယ်မြင်းချင်းပြူစောတိရွာစစ်ရှုံးကောင်စီအထိုင်စခန်းကိုတော်လန်အင်အားစုတွေဝင်ရောက်တိုက်ခိုက်လို့ထိတွေ့တိုက်ပွဲဖြစ်သွားပါလေခင်ဗျာ။အော်အထိုင်စခန်းကိုထိုင်အထိုင်စခန်းကိုဝင်တိုက်တာပါခင်ဗျာ။ထိတွေ့တိုက်ပွဲမှုကပြင်းပြင်းထန်ထန်ဖြစ်တယ်။ပြင်းပြင်းထန်ထန်ဖြစ်ပါလေခင်ဗျာ။ကျွန်တော်မျိုးတို့ဘက်ကစစ်ကူလာပို့ဖို့စ조사စစ်ကူလာပို့ဖို့စစ်ကူသွားပို့ပါခင်ဗျာ။အော်အဲ့လိုပဲဖြစ်ရမယ်လေ။မင်းကလည်းဒီပဒတ်တွေတော့ကတော့မှန်ပါခင်ဗျာ။အဲစစ်ကူသွားပို့ဖို့စ조사ပေမဲ့လည်းတိုက်ပွဲဖြစ်နေတဲ့နေရာမရောက်ခင်တော်လန်အင်အားစုကဟိုတော်လန်အင်အားစုဘက်ကဒရုန်းနဲ့ကျဲချလို့လာတဲ့စစ်ကူအဖွဲ့ကိုဒရုန်းနဲ့ကျဲချလိုက်ပါတယ်ခင်ဗျာ။အော်ဒီဟိုဗာလဲဒီကောင်တွေဘက်ကဒုံးနေကွာအရန်ခစ်စားတယ်ဗာလဲဖင်ဝင်းဒုံးတို့ကာမီကာစီတို့ဟုတ်လား။မှန်ပါခင်ဗျာ။အဲ့ဒါတွေနဲ့စစ်ကူလာတဲ့အဖွဲ့ကိုစစ်ကြောင်းကိုကျဲတယ်။မှန်ပါခင်ဗျာ။အာစိတ်လုံရှားစရာအမတန်ကောင်းပါတယ်မင်းကြီးရဲ့။အဲဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုပဲနှစ်ဦးနှစ်ဖက်အပြင်းထန်အဲတိုက်ပွဲတွေဖြစ်ပြီးကျွန်တော်မျိုးတို့ဘက်က9ခေါင်သေး10ခေါင်ဒဏ်ရာရလို့အဲပွဲကိုပဲအဆုံးသတ်လိုက်ရပါတယ်ခင်ဗျာ။အော်ဘောလုံးပွဲကြီးညာနေတယ်မြတ်ထင်နေလားမသိစိတ်လုံးရှားစရာကောင်းနေတယ်တိုက်ပွဲပြီးတော့တို့ဘက်က9ခေါင်သေးသွားတယ်9ခေါင်သေးသွားတယ်ခင်ဗျာ10ခေါင်ကဒဏ်ရာရသွားတယ်မှန်ပါခင်ဗျာအဲ10ခေါင်လည်းတိတ်မကြာခဲ့ပါဘူးခင်ဗျာပြီးတော့ဘကိုးတိုင်းရေတာရှည်မြို့နယ်604drone တရင်ကိုအာ600လေဒုံးတရင်ကိုတော်လန်ရေးတပ်ပေါင်းစုကအာတရခွန်မမ short တိုက်တုံး3လုံးနဲ့ပြစ်ခတ်ခဲ့ပါတယ်ခင်ဗျာ။အော်ဒုံးတရင်ကို short တိုက်တုံးနဲ့လာပြစ်တယ်ဟဲ့လား။မှန်မှန်ဟိုဒုံးကျွန်တော်မျိုးဘက်ကဒုံးတရင်ကို short တိုက်တုံးနဲ့လာပြစ်တာပါခင်ဗျာ။ဘာတွေဖြစ်ကုန်လဲကွာ။အော်ဘာတွေဖြစ်ကုန်လဲဆိုတော့ဟိုထိခိုက်မှုကတော့အရာရှိလိုင်းငန်းနဲ့လက်နဲ့တိုက်ကိုထိမှန်ခဲ့ပါတယ်ခင်ဗျာ။မလေးဒီတရားခွန်မမတွေနဲ့ဆိုတော့မေကွာဒုက္ခပါပဲလက်နဲ့တိုက်လဲဘယ်တော့တောင်ကုန်ကုန်ပြီလဲမသိဘူး။ရွှေမျက်နှာတော့ပြုံးတော်မူပါမဲ့တော့မမူပါနဲ့ခင်ဗျာကျွန်တော်မျိုးတို့ကမှပေါင်900ပေါင်ထောင်ဘုံနေတဲ့ကြက်သူတို့ကလာပစ်တာမှဟိုတရားခွန်မမတိတ်တိတ်လေးနဲ့ပါပဲခင်ဗျာ။အော်ဒုပစ်တာပြည်သူပဲထိတာကွာဒီကောင်လေးပစ်တာအရာရှိလိုင်းငန်းတို့လက်နက်တိုက်တို့ထိတယ်လေကွာအာအမတန်းမှကောင်းမွန်ပါလေခင်ဗျာနင့်နင်ကောင်းမွန်ပါမလားအဲသခိုင်းတိုင်းဒီပဲရင်မြို့မှာရဲစခန်းမှာထွက်လာတဲ့စေရှုံးကောင်စီအဖွဲ့ကိုတော်လိုင်းအင်အားစုကတိုက်ခိုက်ခဲ့ရတကောင်သေး
တကောင်အရှင်ဖမ်းမိပြီးတော့လက်နာတနာတိမ်စီရမိတော့ပါတယ်ခင်ဗျာကူညီပြရစေကူညီပြရစေခင်ဗျာကူညီပြရစေကူညီပြရစေခင်ဗျာဘောနိုင်ငံရေးတပွေနင့်လင်လာတော့ငါ့ကိုလာလောင်နေသေးတယ်ရဲစခန်းလေးကထွက်လာတဲ့ရဲလေးကိုမှန်ပါဗျာဩပြည်သူကူညီပြရစေကူညီပြရစေနဲ့ပြောနေတဲ့လူတွေသူတို့ကြတော့ကူမဲ့သူမဲ့လူမရှိတော့ဘူးလားကွာမှန်ပါဗျာလက်နဲ့တက်လက်လဲဟိုဟာပတ်သွားပါတယ်ခင်ဗျာဩကူညီပြရစေကူညီပြရစေဆိုတဲ့ရဲတပွဲစောင်ဖုတ်ကအခုရဲစခန်းလေးကထွက်လာတဲ့ဒုလူတွေသေးတယ်ဆိုတော့တို့ကူမဲ့လူမရှိတော့ဘူးရက်လေကြမှာလာကူမဲ့တဘောဖြစ်ကုန်ပြီဝန်ကြီးရဲ့ရက်လေကြရင်လဲကူမဲ့လူရှိသလိုဟိုတူပါရတာကြီးလဲအများကြီးပါနော်ကြာမရှင်နဲ့တခြားကပြောမင်္ဂလာတော်မြို့နယ်ထောက်ကျန်မြို့ရှိခါမာယအာ106တရင်ကိုလဲမနေ့ကညနေက6နာရီခွဲမှာအဝေးထိန်မိုင်းဖြစ်ဘုံခွဲတိုက်ခိုက်ခဲ့ပါတယ်ခင်ဗျာ။အော်ဒီကောင်လေးတော်တော်လက်ဆောင်တက်နေပြီကွာထောက်ကျန်ဆိုတာရန်ကုန်နဲ့နီးနီးလေးကွာမင်္ဂလာတော်မြို့နယ်ဆိုတာတို့ဟိုတက်မတော်မိသားစုတွေအများကြီးရှိတဲ့နေရာကွာဒီနေရာတွေဒီကောင်လေးဘာဖြစ်လို့တောက်ချက်ပြည့်နေရလဲမသိဘူးကွာ။မှန်ပါခင်ဗျာထောက်ကျန်လို့မော်ပြီးတော့ဆိုတာအမတန်းမှဒါလေတက်တော့တင်ကားတက်တော့နေရာကိုတွေ့တော့မှာပါခင်ဗျာ။နောက်ပိုင်းဆိုရင်ကျွန်တော်မျိုးတွေးရင်းနဲ့အမလီတွေးရင်းနဲ့အော်မတေးဝဲဝဲစရာပဲဖေဟာတေးဝဲစရာပဲဖေဒါလည်းပြောမှုအကြိမ်စဉ်းစားနေတော့ကွာအော်ကရင်ပြည်နယ်မြဝတီမြို့နယ်လေးကေဟာ6နေစိုးနေမင်း6နေစိုးနေကရင်ပြည်နယ်မြဝတီဘယ်လောက်ပြောချင်နေလဲမသိဘူးနော်6ချိုးတော့ရအောင်ဇက်ပြောလေးကေကောမြို့တဲ့အနီးမှာရှိတဲ့ဆွယ်တော်ကုန်းလက်နက်ကြီးဗျူဟာစခန်းကို KNL လေးဦးဆောင်တဲ့တော်လန်ရေးတက်မြဒီနေ့မနက်အပိသက်ရရှိသွားပါပြီခင်ဗျာအမလေးအဲ့ဒီတရားလက်နက်ကြီးကုန်းတော့မှန်ပါဗျာဟိုကျွန်တော်မျိုးတို့အဲစစ်ရှုံးအဖွဲ့ဘက်ကအသေးများလို့အရှင်မိသူတွေလည်းများပါတယ်ခင်ဗျာမလေးအဲ့ဒီတရားအရေးကြီးတယ်ကွာအခုပေးလိုက်ရပြီလားမှန်ပါဗျာလက်နက်ခဲရန်တွေအသိန်းခံလဲရတာဆိုရင်အဲတနက်တွေမှာအများကြီးဆိုသလိုအဲ120မမနဲ့ပွိုင်းဖိုက်တွေပါပါသွားတယ်ခင်ဗျာအော်အင်အားစုတွေကတိမ့်စီရမိသွားတာပါခင်ဗျာအော်လက်နက်ကြီးတွေ120မမတွေအပြင်120မမတွေအများကြီးတနက်တွေလည်းအများကြီးပွိုင်းဖိုက်တွေပါပါပြီပွိုင်းဖိုက်တွေလည်းပါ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 ခင်ဗျာအော်ပွိုင်းဖိုက်တို့120မမတို့တော့ပါပြီဆိုလို့ရှိရင်ဟိုလက်နက်ငယ်တွေတနက်တွေအများကြီးပေးလိုက်ရမယ်ထင်တယ်ဒီဝါမှုတွေကောင်ပါလို့လေဖွပြေးသွားပါတယ်ခင်ဗျာဖွပြေးသွားပါတယ်ခင်ဗျာအမလေးအဲ့ဒီဒီဝါမှုတွေကနော်ဟိုတိုက်ပွဲဖြစ်လို့ရှိရင်လည်းဂျန်ပါတဲ့ကမထွက်ဘူးဒီကောင်တွေနော်အောက်ကကောင်တွေညွန်ကြားနေတယ်လို့ဟိုတို့ဘက်ကမောမလော်ဘီတွေကလာတော့ပြောခံနေရပြီဝင်ကြီးရဲ့မှန်ပါဖေဟာဒါဟိုဆရာအကောင်းတပည့်ပန်းကောင်းပန်းလမ်းကြောင်းမှန်ရောက်တယ်လို့တပည့်တွေတေချီတဲ့ချိန်မှာဆရာဖြစ်သူဗျူဟာမူးထွက်ပြေးသွားတာအမတန်မှဒါဟိုဝမ်းနှံစရာကောင်းလာပါလေဖေဟာဒုက္ခပဲကွာဒီလိုတိုက်ပွဲဖြစ်နေတဲ့အချိန်မှာသူ့အားကိုးရမယ်ထင်တာသူကဥအောင်ထွက်ပြေးတယ်တေချင်းစိုးဒါမျိုးကကောင်ဖမ်းမှာငါထောင်ချမယ်ကြည့်နေအဲထောင်ချရအောင်လို့ဟိုဟိုကောင်းပါတယ်ဖေဟာဘာမှမလုပ်ပါနဲ့ဘာဖြစ်လို့ဘာဖြစ်လို့လဲဆိုတော့ဒီလိုမျိုး view ကမှုဟိုခုခံပြန်လဲတိုက်ခိုက်တဲ့အခါမှာမနိုင်မသိလို့ဒါထွက်ပြေးသွားတာမှန်ပါတယ်ဖေဟာပြန်လဲခန့်အပ်လဲနောက်အခါကြီးကျရင် तू ဒီလိုပဲစီစဉ်ဒီလိုပဲသေနေမှာပဲကောင်းပါတယ်ဖေဟာကောင်းပါတယ် view မှုတခြားတရင်ပြောမှန်ပါဖေဟာမွန်ပြည်နဲ့တန်ဖြူစရဲ့မြို့နယ်ဖေဟာတုံးသူလမ်းပိုင်းရှိအနန်းကွင်းဂျူဟာကအဗျူဟာစခန်းကို KNL PDF အဖွဲ့တွေကိုထိုး PDF အဖွဲ့တွေကထိုးစစ်စင်တိမ့်ပိုက်ဖို့စူးစမ်းနေတာစခန်းတစ်ဝက်လောက်တိမ့်ထားပြီးပါပြီခင်ဗျာ။အော်ဒုက္ခပဲကွာ။မနက်ကမှစခန်းတစ်ခုအသိခံလိုက်ရတော့အခုတစ်ဝက်နောက်စခန်းတစ်ခုတစ်ဝက်သိမ့်နေပြန်မြတ်လား။မှန်ပါဖေဟာ။ငါဘွားကတော့တဘူပေါ်နှစ်ဘူးစင်ကွာဒုက္ခပဲမှန်ပါဖေဟာတဝက်သိမ့်မြက်ပြန်ကျွန်တော်မျိုးတို့ရဲ့ထုံးစံမပြတ်အသေးများနေပါတယ်ဖေဟာနောက်ထပ်ထုံးစံမပြတ်လက်နက်ချသူတွေရာလည်းရှိပါတယ်ဖေဟာအဲဒီဖြူဟာစခန်းဟာတက်မာ6တက်မာ6နယ်မြေမှာအင်အားအကောင်ဆုံးစခန်းပါဖေဟာအေးလေတက်မာ6မှာအားကိုးစရာဆိုလို့ဒီဖြူဟာတစ်ခုပဲကြံတော့တဲ့ဥစ္စာအခုတဝက်သိမ့်ခံနေရပြီဆိုတော့အဲနောက်တဝက်လဲတိတ်မကြတော့ဘူးထင်ပါလေဖေဟာဘာဖြစ်လို့လဲဆိုတော့အခုဆိုရင်တော်လိုင်းအင်အားစုတွေအမတန်းမှတော်လိုင်းရေရှင်ရအမတန်းမှကောင်းမွန်လာပြီးတော့အခုဆိုရင် KNL ကလည်း
share ဖြောင်းနေတာပါဖေဟာဆွဲတော့ဘုန်းနဲ့တင်းနေတဲ့အမတ်နားမှာအနှစ်သာရရှိပါတယ်ဖေဟာ။ဩငါဘောကတပူပေါ်နှစ်ပူဆေးဖြစ်နေပြီဝင်ကြီးရဲ့။မှန်ပါဖေဟာ။အဲ့တော့ငါမရအောင်ငါမခံစားနိုင်တော့ဘူးကွာငါငိုမယ်။ငါမင်းကြီးပါတော့အရှင်မင်းကြီးကအဲတိုင်းမီအုပ်ချုပ်ထားပြီးတော့တမရလည်းယာယီတမရတော့ပြီးတော့ကာဝင်ကြီးချုပ်ဝင်ကြီးကျုပ်လေဝင်ကြီးကျုပ်ပြီးတော့ကာကွယ်ဝင်ကြီးကျုပ်အမ်မင်းကြီးဖြစ်ပါမလားမငိုပါနဲ့ဖေဟာအောက်လက်ငယ်သားတွေရှိပါသေးတယ်အာနာဖို့ကောင်းပါဟိုရိုးရိုးငိုရင်တော့အချက်ကွဲမှာပေါ့ငါပတ်ဆက်ဝတ်နဲ့ငိုမယ်ဩငိုတာတော့ပတ်ဆက်ဝတ်နဲ့ငိုမယ်စကဝတ်နဲ့ငိုမယ်ဘလို့ငိုဗျာငိုဖေဟာတဘောဘူးကနဘောဘူးဆော့ကင်းပါလို့ဩတဘူပေါ်နဘူစေမာလို့တူတူပြောလို့ဆောက်ချက်ကွဲလိုက်မယ်သူကြားလေကြားရင်ဟိုတော်လိုင်းကြီးဘက်ကကောင်တွေကြားလို့ရှိရင်ငါ့ကိုတောင်းနေလိုက်မယ်မင်းကြီးကလူများမသိအောင်ငိုတာဟလားတဘောပေါ်တဘောကူဆော့ကင်းမာလို့အမလေးတဘောကူပေါ်တဘောကူဆော့ကင်းမာလို့တဘူပေါ်တဘူစေမာလို့တူတူပြောလို့ကြော်ကုန်မာကျုံမာကျုံမာတူတူပြောလို့ဟိုကောင်တွေကြားရင်တောင်းလိုက်မယ်ကြော်ကုန်မာအဘောကူရေများကျုံမာပူရေများဟောကာတိုက်ယောဂီစရာဩဟာတိုက်ကြီးစရာအဲ့ဒါများဟောကာတော့ကတည်းယောဂီစရာဟာတည်းကြီးစရာလို့ပြောလိုက်ပြီးတာကိုရှင်းနေသေးတယ်ပတ်စဝတ်နဲ့ပတ်စဝတ်နဲ့ပြောနေတာဇကဝတ်နဲ့စောကင်ရှုံးနေပြီဝါကင်ကြီးရဲ့စစ်ရှုံးနေပြီဝင်ကြီးရဲ့စစ်ရှုံးနေပြီစူပါတော့ဘာမှလည်းမဆိုင်ဘူးကွာငါ့ကိုဟာတာတွေလာမပြောနဲ့စောကင်ရှုံးနေပြီဝါကင်ကြောကြီးရဲ့စစ်ရှုံးနေပြီဝင်ကြီးရဲ့အရောကင်းဆုံးဘယောကင်းတောက်ကူမကူဆောကိုကြီးမာအာအညစ်ဆုံးမရင်ဒီလူဆိုးကြီးမာမျောကိုတွေလည်းအတော်ကိန်းခံရပြီမျောတွေလည်းအသိန်းခံစကောခန်းနေလဲနေပြောတာအကုန်သိနေပါပြီမျောကိုဆိုတဲ့ကမျောတွေပါနေပြီတူတူပြောမျောတွေလည်းအသိန်းခံတော်များအမလေးမျိုးကိုတွေလည်းအတော်ကိန်းခံနေပါငါပါရှာတယ်လိစကောခန်းနေလဲအတော်ကိန်းခံရပြီစခန်းနေလဲအသိန်းခံတယ်ပြောလိုက်အတူတူပါပဲစကောခန်းနေလုံနေသေးတယ်ဟောအောက်ကြီးတွေလည်းအလျှော်ကော့ခံနေရပြီအုတ်ကြီးတွေလည်းအလျှော်ခံနေရပြီရောကဲနေတော့ကေတာလည်းမနော်ကဲတော့ဘူးဩရဲတွေသေးတာလည်းမနှဲတော့ဘူးအမလေးငါအခုမှပဲငိုချင်းကိုဘာသာပြန်မေ့နေတာတခါမှမကြဘူးပါဘူးစော်ကင်ရှုံးနေပြီဝါကင်ကြီးရဲ့အဲစော်ကင်ရှုံးစစ်ရှုံးနေပြီငါပါရောင်းငုံပြီအညောကင်ဆုံးဘယောကင်ဒီလူဆိုးကြီးမှာအာဒေါ်လော်ဒ်ကူစော်ကိုဟာရောင်းချောင်းမြန်နေဖြစ်ကုန်တော်ကိုစော်ကင်သာတော်ကိုလို့ပြောကြတော့မှာချုပ်ကူအေးကျိုးစင်နာဒိုးလို့ပြောကြတော့မှာအဲ့ဒါကြတော့တိတယ်ဟဲ့လားကြောက်ပုတ်ပါလေယောဂီကျိုးယောဂီကျိုးကျဲ့ပါရင်ကျိုးအဲ့တော့ကျုံမာယောဂင်ကျော်ကိုတော့အမင်းကြီးကဖောကင်နာခော့ကန်လိုက်ပါဖေဟာ